ဖိုးသူတော်ကြီးနဲ့ကျွန်တော်ဟာအစိုးရအရာရှိဖြစ်တဲ့အမှုထမ်းစဉ်ကပင်လယ်ပိုင်းမှာရှိတဲ့မြို့လေးတစ်မြို့မှာတာဝန်ကျခဲ့ပူပါတယ်။အဲ့ဒီမြို့မှာတာဝန်ကျစဉ်တွင်အဲ့ဒီမြို့သူမိမချော့တူနဲ့အကြောင်းဆက်ပြီးပေါင်းဖက်ခဲ့ရပါတယ်။ဒီလိုပေါင်းဖက်ခဲ့ရမှာသမီးလေးတူထုံကားခဲ့ပါတယ်။ကျွန်တော်နာမည်ကဦးဤဆိုပြီးဖြစ်ပါတယ်။ကျွန်တော်သမီးလေးနာမည်ကိုဤချစ်ပိုးလို့မှတ်ထားပါတယ်။ကျွန်တော်ဟာဘယ်လို့ကိုလုံးလုံးချင်းချင်းဆက်ဆက်လုပ်တဲ့သဘောရှိတယ်။ဒါပေမဲ့ကျွန်တော်ဇနီးကတော့ချိန်စားခြင်းမရှိလွတ်ချင်တာကိုစိုးရလုတ်တက်စမြဖြစ်ပါတယ်ကျွန်တော်ဟာအစိုးရအရာရှိတူတာဖြစ်လို့ဂုံတိတ်ခါရှိကောင်းရှိပါမယ်ဒါပေမဲ့ငွေကြေးအရာကြွကြွဝဝရှိလာတာတော့မဟုတ်ဘူးဗျကျွန်တော်ရဲ့ဇနီးကတော့မိဘတွေစီကအုံချမ်းတွေမော်တော်ကားတွေဆန်ဆက်တလုံးပါအမွေရခဲ့တော့သူဟာငွေကြေးအရာကျွန်တော်ထက်သာတယ်လို့ပြောရပါမယ်ဒါနဲ့ပဲသမီးလေးဤချစ်ပိုဆယ်နှစ်ရောက်တဲ့နှစ်မှာကျွန်တော်ရဲ့မိမကကျွန်တော်ကိုအလုကထွက်ဆန်ဆက်ကိုဥဆောင်ဖို့ပူဇော်တာကြောင့်အလုကထွက်ခဲ့ရပါတယ်သမီးလေးဟာဆယ်တန်းဖြည့်တဲ့နောက်ဆုံးနေ့မှာဖြည့်ပြီးလာတဲ့တပြိုင်နက်တငယ်ချင်းနေတဲ့သူဓာတ်ပုံရိုက်ခဲ့တယ်။အဲ့ဒီဓာတ်ပုံတွေရတော့သမီးလေးဟာကျွန်တော်ကိုဓာတ်ပုံလာပြတယ်။ဓာတ်ပုံစုစုပေါင်း15ပုံလောက်ရှိတယ်ဗျ။သမီးလေးကကျွန်တော်ကိုပြောတယ်အဖေနဲ့အဲ့ဒီပုံတွေတည်းကနေအကြိုက်ဆုံးဓာတ်ပုံတစ်ပုံကိုရွေးပါတဲ့။ဒါနဲ့ကျွန်တော်လည်းဓာတ်ပုံတွေကိုတခုချင်းကြည့်ပြီးအကြိုက်ဆုံးပုံတစ်ပုံကိုရွေးပေးလိုက်တယ်။အဲ့ဒီပုံပုံစံကအုံးကျန်တစ်ချံမှာရိုက်တဲ့ပုံများအုံးပင်တစ်ပင်ရဲ့အောက်ရေကန်ဆက်လေးမှာသမီးကထိုင်နေတဲ့ပုံလေးဗျ။အေးဒီပုံကိုဒယ်နီကတော့အကြိုက်ဆုံးပဲလို့ပြောလိုက်တော့သမီးဟာကျွန်တော်ကိုဖြေဖတ်ပါလေသမီးလေးဒီပုံကိုအကြိုက်ဆုံးပဲတွေ့လားဟောဒီမှာခဲလေးနဲ့မှတ်ထားတာဒါသမီးနဲ့ဒယ်နီနဲ့အကြိုက်ချင်းတူတယ်နောက်ပြီးတော့ဒီပုံကိုဒီတိုင်းမထားဘူးပကြီးဆရာကိုစီစင်းတဲ့ပုံလိုရေးခိုင်းမယ်လို့သမီးလေးကပြောပါလေအဲ့ဒီခါကျွန်တော်ကကောင်းတော့ဗောသမီးရဲ့တို့မျိုးမှာအကောင်းဆုံးပကြီးဆရာကဥကြော်လိုက်မဟုတ်လားသူ့ကိုပုံလူဆွဲဖို့အဲ့ရမှာဗောလို့ပြောတော့သမီးလေးကမဟုတ်ဘူးတဲ့ဒီမြို့မှာတဲ့ဆရာဦးကျော်လိုင်းကတော့တော်တယ်လို့ချီးကျူးရတဲ့ပကြီးဆရာတယောက်ရှိတယ်တဲ့အဲ့ဒါဘာလို့လဲဆိုတော့တဲ့သမီးတို့အင်ရှင်ကိုလာပြေးလာကွယ်နေတိုင်းရောက်လာတဲ့ဖိုးသူတော်ကြီးအဲ့ဒီဖိုးသူတော်ကြီးနာမည်ကအေယာတဲ့သူနေတာကဆက်ဆန်းဟိုဘက်ကတာယာဂုံးဆိုတဲ့ဂျောင်းကြတဲ့ရက်ွက်လေးပဲတည်တည်ရဲ့တဲ့အဲ့ဒီကဖုံးကျောင်းတစ်ချောင်းမှာနေတယ်တဲ့ဖုံးကျောင်းဝင်းတွေကဇေယျလေးထဲမှာသူ့ဆွဲထားတဲ့ပကြီးကားလေးနဲ့ရှိတယ်ဈေးကတော့အတော့ကိုကြည့်တယ်တဲ့နောက်ပြီးကြတော့ပုံလူတွေဘာတွေကြတော့လဲဥကြော်လိုင်းထက်ကောင်းတယ်လို့ဥကြော်လိုင်းကိုတိုင်ပြောတာတဲ့သမီးလေးအစ်ချစ်ဘောကပြောပါတယ်အဲ့ဒီမှာကျွန်တော်ကအေးပေါ်လေးသမီးသဘောတွင်အပေါ်ကွယ်ပကြီးဆွဲကဘလောက်ပဲကြကြအဖေပြီးပါမယ်လို့ပြောလိုက်ပါတယ်ဒါကြောင့်သမီးလေးဟာသူ့တက်ပုံကိုဖိုးသူတော်ကြီးကိုအပ်ပုံလူဆွဲခိုင်းပါတယ်ငွေလွန်ရှားတဲ့ခက်ကပင်သမီးလေးရဲ့ပုံလူဆွဲကဟာ3000ထိပေးရပါတယ်ဖိုးသူတော်ကြီးဟာအချိန်2လယူပြီးဆွဲပါလေဆွဲပြီးတော့ပုံလူပကြီးကိုလာအပ်တဲ့အခါသမီးလေးဟာဝမ်းသာလွန်းလို့ခုံလို့တော်နေပါလေအလွန်တူလပါတယ်အလွန်မှလည်းသက်ဝင်တယ်အထူးသဖြင့်မျက်လုံးတွေဟာအယောင်တောက်ပြီးအသက်ဝင်တယ်ခြေထောက်နားမှာရေကန်အဆက်ကရေဟာလှုပ်နေတယ်လို့တော်ထင်ရပါတယ်ဒါကြောင့်ကျွန်တော်ကိုယ်တိုင်ဖိုးသူတော်ကြီးကိုဖိုးသူတော်ကြီးရဲ့ပုံလူဆွဲခါ3000ပေးရတာနဲပါသေးတယ်ဗျာဖြစ်နိုင်ရင်3သိန်းလောက်ပေးတင်တယ်3သိန်းလောက်ပေးမှတန်ပြီးရော့မယ်လို့ပြောမိပါတယ်ဒါပေမဲ့သမီးလေးကပုံကတော့အလွန်ကောင်းပါတယ်ဒါပေမဲ့ဖိုးသူတော်ကြီးကတိတ်ဆေးကြည့်တာပဲဖိုးသူတော်ဆိုတာလောဘမကြည့်ရဘူးလေခုတော့လောဘကြည့်လိုက်တာမပြောပါနဲ့ဆိုပြီးရန်တွေ့ပါတယ်အဲ့ဒီမှာဖိုးသူတော်ကြီးကဩလိုအပ်လို့ယူတာကိုလောဘကြည့်တဲ့အထဲမထက်ပါနဲ့တငယ်မရဲ့လို့ပြန်သာဖြစ်ပါလေကျွန်တော်ဟာတော့ဖုန်ကြီးကြောင်းမှဇရက်ပြက်ထဲမှာနေတဲ့ဖိုးသူတော်ကြီးတူဘာကြောင့်ဒီလောက်ထိပကြီးပညာကျွမ်းကျင်ပါလိမ့်လို့စဉ်းစားမိပါလိမ့်။အင်ကိုရောက်လာတဲ့ဧည့်သည်တွေဟာဖိုးသူတော်ကြီးရေးတဲ့ပကြီးကားကိုကြည့်ပြီးအံ့ဩချီးမွမ်းခြင်းပြုရပါတယ်။ဒီလိုနဲ့နေလာခဲ့ရသမီးလေးဟာရန်ကုန်တက္ကသိုလ်ကနေဘွဲရတဲ့နေကိုတော့ရောက်လာပါတယ်။သမီးလေးဟာဘွဲဝစ်စုံဝဲဓာတ်ပုံပေါင်းများစွာရိုက်တယ်။ဓာတ်ပုံတွေရိုက်တဲ့အခါကျွန်တော်ကိုဓာတ်ပုံတွေပေးပြီးဒီတဲကအကောင်းဆုံးဓာတ်ပုံကိုရွေးပေးလို့ပြောပါလေကျွန်တော်လဲဓာတ်ပုံပေါင်းများစွာအနက်အကြိုက်ဆုံးပုံတစ်ပုံရွေးပေးလိုက်တယ်။သမီးလေးကလည်းအဲ့ဒီဓာတ်ပုံကိုကြည့်ပြီးဟောဒီတော့မှတဲ့ခဲလေးချစ်ထားတာတွေ့လား။သမီးရွေးထားတာအဖေနဲ့အကြိုက်ချင်းတူနေတယ်။ဒီပုံဒီတိုင်းမထားဘူးဥယျာကြီးကိုပုံလူရေးခိုင်းမယ်လို့ပြောပါလေ။အဲ့ဒီနောက်သမီးလေးဟာသူ့ရဲ့ဘဝဝတ်စုံနဲ့ဓာတ်ပုံကိုဖိုးသူတော်ကြီးကိုပုံလူရေးခိုင်းပါလေ။ဥယျာဟာဒီပုံကိုပုံလူရေးကားဖြင့်ငွေ5000တောင်းပါလေ။အစ်ချဘွယ်မိခင်ဟာစိတ်နဲ့ကောက်ကောက်ဖြုတ်ပြီးငွေ5000ရုပ်နဲ့ရောင်းရပြီးဖိုးသူတော်ကြီးကိုပုံလူရေးခါပေးလိုက်ရပါတယ်။ဖိုးသူတော်ကြီးကအဲ့ဒီပုံလူအတွက်အချိန်တလှယူပါတယ်။ပုံလူရေးပြီးလာတော့ကျွန်တော်ဟာဒီပုံကိုကြည့်ပြီးအလွန်နှစ်ချိုက်သဘောကျပါတယ်။
Pongha alon la alon tawane, Pawasong anajina pongu yebime, Ali nama nu yin mimu kwe, Pinya dababa yiswera jao, Shitana waso nema tube, Kaimbi chinchin lao, Sinema cha, Shinibare, Tanya chinoga, Poduroji e, Kong like de layabia, Nga bongsura nedi de, Nga ting lo bima, Tindo me lupyore, Tabetamiliaro, Poduroji laya, Tay gong male, Dabime loba te jirabe, Pesang yon down abe, Subimina me yupio bale, ဖိုးသူတော်ကြီးကတော့လိုအပ်လို့ယူတာကိုလောဘကြီးတဲ့အထင်မထက်ရဘူးတငယ်မရဲ့ငါတို့ကြောင့်ဆရာတော်ကြီးလည်းစွန့်လို့အတဲကစွန့်ငံ့ထွက်တယ်လေဒါကိုလောဘကြီးတဲ့အထင်တငယ်မငရဲဦးဇောက်ထူးကြမှာပေါ့ပြီးတော့ခိုးတာမဟုတ်ပဲနှုတ်နှစ်ဖက်ကျင်းအောင်ပြောပြီးယူတာလေးလို့ဖိုးသူတော်ကြီးကပြန်ပြောပါတယ်ဒီထက်မပူပါဘူးသမီးလေးဟာဝိဇ္ဇာဖွဲ့ရခဲ့ခြင်းဖြစ်ပါတယ်ဒီဘဝဆုံးတဲ့
Pajisia Mandamia Pudro Jisiko Pinya Tokayana Babe. The Miliha Mahawiza Dango Tenny Babi, now some Mahawiza Dango Aumibi, Mahawiza Wego Yabare, Chenoru Midazu Tonyan Long Lompio Shin Jabare. Adi Chema the Miliha What was on it Tabon Yai Piamare. Tabon Yara Chenogo Lai Wikine Chenole Yubi Abiane. Cheno Yubi Lady Bonga the Mijare Bongabe. The Miliha Adi Bongo Kaimi Pudro Jigo sees in a Bonubajiga Yi Kaimelo Piane. Pudro Jiola Ka sees a Bonu Yibo. At night, like day. Anima Pudro Jiga, the Mille Mahawiza Buebone, Yaitare Bongo Chi. But Ji ye cut the thing of your library. Genoa genos need the gaba. The me, eh, say Chanda Meso, a libel of Titan Abare. Anima Pudro Jiga, Bong Yibu, be like your mare. Pudro Jia, Alibongo, sung iron at be ye deba. Tibonga, ye can ye get a bone upon turn out, poor gomare. Poor let them win lare. Genoa di Bongo Jibi. Kaun lai da bya belo lo pi lo mya de lauk tet ni da ro di bon ha ta dai ma ka bu se dai ma ka tet ne lo pyaw mi de da mae chno a tami le ka ro pho du ro ji ya le loba ko ma tat nai bu 3000 ga ni 5000 5000 ga ni ta dai pho du ro loba a to ma tat nai ma la lo pyaw ba le a ri ma pho du ro ji ga ta ngai ma ye ye ngat lo ye taw da ha loba ji da ma ho bu sa long lo sa sia tha bi sha da ha loba ji da ma ho bu Lua chade dwepide. Kule chung we lude, we lulung we shada. Lava jide luma piovane, lupiovi piandomare, Adina mara, pudro jigumatuya babu. Karain labi laque, sanka yoked a pudro jia jamla babu. Tane genoha, triamilo. Tami, pudro jigumatuya, chaviwa, sanka no mopola robala. Teddy ye, tmiro pilate pesanga, nevam neve. Adi pesan in a pudro ji lutabi. Machiming and a mema jubila, Mabjona Mabu, Lupiovi Gini Bari. Adi Lu Pibjade, Pibbabi, Tinnek and Jareka, Chenoha, Chenoru need her, Muley, Loma, Son Pian Chabi, Loma Kone, Taya going to the Yuala Yauto Bari, Dilu Yodora Kesaha, Sankesa Pibare. Adi Yare go Yodora and Viane, Chomu Ninian in the Lane to Yare. Adi Jacho, Sabiza Punjong Yile to Yare. Chenoha, Adi Punjong go to Yavi. Siaro go whoop he body, Adina. Siaro here, diyama bji swede, we are so the pudro jidiba, she de mola lo shout haro, siaro ga. Hold up, bodegaye. Ho ho ga, mini yare zialeha, tuninge buddha ziabo. Hori janga, tu sao bidora, janga pumulu pinibi. Joga siero masao bina boo, tuga set the tea the media ye ponugo swelu yare moodine. Hori jang sao bidabia, conan of shibi. Joanega landing a la shallow romiaba would gae, Tuga adi satrithe, Tamibongo, Tunia change, yere, lacane, Tiago pingin abia. Come in jolly way, lanking and a hay, nabon gone ere, a kudo jangwadi machine of woo, seeming a bin with me lobby. Pito joya omen de gae, Tuyaga, singe de equa, the cardinal midazu de chungajare. Tajong, Tuga, yale ma conzo and yidis and load de equa. Yauna got a leja yauna bogue, a low guy magone midazu dega, adisima, a true eluare. A low guy in cone capian sabo, dido do yama, anga bezura machine and obu. Adisam chibuda tuma, hoya, bioya, siunya thing muyane, papago moni da bogue, pidong with the thing let tugura madi da way. Adding with the thing ale, says that hid me a pongo, pongu solo yaring with quello made him body. Adikama chanoga.
新片没那么的深深的提出了的强度没把握，特别多把握片。阿里普多罗几个特别多特别帮我帮助东家说服的，都苦不马来片了没多少罗个。轮到的不过几把关，江少两边三代比的能挣的麻烦，碰见我那个老比多出多的，普多罗说了真的太傻了，我乖。阿里真的马来到过秋千的不过，他看的嘛，这栋屋里的屋内三内都被烧下来。阿罗嘞，到那的过了没下巴嘞？这老汉阿里的大家变个比那普陀罗吉随便的，米里也帮助不及家的个级别。普陀罗吉也渐渐慢慢的，这样出面也把这边。这老的米里一切不干，没得那么来路。普陀罗吉个老瓦吉的路表叔叔说明的，都过在这老大门把这边，困了吧？路也有没把着嘞？普陀罗吉呢？这老在等我电视背了吧？一上午，一打开的，是要没等看过来，土里上转的 ，credit 背包那边，拿钱背的多，记住吧，边。